ကောင်းသူကဲ့တင်မြီမကောင်းသူတွေဖယ်ရှားမဲ့တဲ့ဖယားတရားတော်နဲ့ညီကောင်းတဲ့သူသာကဲ့တင်မဲ့မကောင်းတဲ့သူတွေဖယ်ရှားမဲ့တဲ့ဖယားတရားတော်နဲ့ညီအလိုမမြတော်ရရှာဒေသနာတရားအသေးချမမနေစဉ်ဝါမီတရားသာသနာရောက်ချိန်ဤပါ